که یه فکره نکام سشکونه نواری لحره نی نسو حیاء بیگاتای کوکو مارا گری لوما میکر او کوره تتوارو بیم بیا کتے پیسنی گونتو ما ترین تو گونتو پیسنی گونتو ما ترین تو گونتو پیسنی گونتو ساری لکو گویا پیسنی گونتو گیا بلو شیرے پیشی ماتی تکو والی میں تنیا میں باگن ناکو با تو میں توی لائے اما تو یا ที่จ้องไปนี่การยาเสรีอ่ะรอบาเนี่ยตัวรอบาคือมีรู้เว้ยแล้วเนี่ยนี่คือรอบาคือรู้เนี่ยรู้รอบาเนี่ยช่วยจ้องไปเป็นสิ่งที่ก็แล้วก็เป็นมาที่เรเล่มนี้แหละไปตะเล่ตะเล่ที่เป็นสิ่งของก็ได้แก่ตัวได้แก่ไปบมาที่มาเราได้แก่มีอย่างนี้นี่ๆๆว่าไปทีนี้มาได้แก่มีอย่างตรอมเมตตาสักละเช่นได้แก่ตัวมันได้ในเรื่องของอะไรสิเป็นสิ่งของก็เป็นสิ่งของตัวเองตัวของมันอัจฉริยะมีเนี่ยชื่อมาအဲ့ဒီဘုဒ္ဓမာရဒီဒီမျိုးမှာကကောသံဘာတိကောသံဘာကောသံမီဆိုတဲ့ဥတ္တလရှင်ရဲ့သားဖြစ်တဲ့ဘောဓိမင်းသားနေတဲ့ဘောဓိမင်းသားကကောသံမီပြီးရှင်ဥတ္တလရှင်ရဲ့သားဘောဓိမင်းသားကိုသူပြီးဟောတော်မူတဲ့တုတ်တန်ဖြစ်လို့သောတေရှိကဘောဓိရာဇကုမာရတုတ်တံဘောဓိရာဇကုမာရတုတ်တံအဲဥပ္ပိနေရှင်ရှင်သာဖြစ်တဲ့ဘောဓိမင်းသားသူနေကိုရအတွက်ဘုဒ္ဓမာရဂိရိယုမကောကန္နာဒရှိတဲ့ပြတ်သားဆောင်ကိုဆောက်ခိုင်းသူဘုပိတပါကကောကန္နာဒပြတ်တိုင်းကိုဆောက်ခိုင်းတယ်သူတလပ်ပကုက္ကဋ္ဌာရဆိုတာဘဒုံမကြမ်းမ်းနေရှိတယ်ကုက္ကဋ္ဌာဘဒုံမကြမ်းရှိတယ်ဒါယူပြီးဒီနာမယူပြီးတော့ဆောက်ကတ်နေခြင်းနဲ့ဖြစ်မှာဘူးအဲ့ခါကျကုက္ကဋ္ဌာဘဒုံမကြမ်းမ်းရဲ့ကျမအနည်းကြီးကိုဒါသူကကုက္ကဋ္ဌာပြတ်တိုင်းရတယ်ပဲရှင်းသက်ကြတာအနည်းကြီးနဲ့ရွှေနဲ့ဒုက္ခရဲ့နတ်သောင်းဖြစ်ပါလိမ့်မယ်။အဲဒီကောကနာကပြတ်သက်ဆောင်ရဆုံးပြတဲ့ခါကျတော့ဘုရားမနေရဘူး။ဘုရားမနေရသိပြီ။ဘောဓိမင်းသားကဖျားမှုကြည့်တော့တရားတော်တို့သုတ်ပြုရင်တွေ့။ဆွန့်တာတာကုသိုလ်သူပြေးပြန်တွေ့။စီစီတဲ့ရှေ့ကလူတွေကအဲ့လိုပဲမိမိတို့နေဖို့ရအိယာတိုက်တာဆုံးပြတဲ့ခါကျတော့သံဃာတော်တွေကိုခိုင်းတယ်။နေဆုံးတည်းမြတ်တေသူခိုင်းတယ်ဆောင်းပေါ်သူအစီပြုရမြတ်တန်ဝေအဲ့တော့ဘုဒ္ဓရာဇာကုမာရမင်္ဂလာကသူရဲ့တိဖြစ်တဲ့သင်္စိကဗုဒ္ဓလူလင်ကိုခေါ်ပြီးတော့သင်္စိကဗုဒ္ဓငါပြောတဲ့အတိုင်းမျက်စောကြောက်စောက်ပြုလျှောက်လေအစီခိုင်းတယ်မကြောရမထမြတ်စွာဘုရားမြတ်စွာဘုရားရှင်ခြေတော်အဆုံးကြားလို့ဘောဓိကုမာရမင်းသားကရှိခိုးလိုက်ပါတယ်ဗျာမြတ်စွာဘုရားရှင်သည်အနာရောဂါကင်းကြံအနာကင်းကြံယောဂဝေဒနာကင်းခြင်းကြံကျန်းမာခြင်းသာကြံသန့်စွမ်းကြံထက်ချမ်းသာသာနေရာကြောင်းများရှိပါစေလို့
ဘောဓိပုမာရမင်းသားကဒီလိုလျှောက်ပါတယ်ဗျာဒီလိုတော့ညောမှာကြားလိုက်ပါတယ်ဗျာဒါကပြင်လက်ခံနိုင်မြတ်စွာဘုရားဥရှိတော်နိုင်ငံတော်ရှင်မြတ်များအားလုံးဘောဓိမင်းသားရဲ့ဩကနာတ္တသက်ကိုကြွားတော်ပြန်ဆိုအုကံကြွားတော်ပါဗျာလို့ကိတ်ခိုက်ပါတယ်ဗျာအဇိကဥဒ္ဒလူလီကမြတ်စွာဘုရားကိုရှောက်ဘုဒ္ဓမင်းသားပြောတဲ့အတိုင်းရှောက်ကျတော့မြတ်စွာဘုရားလက်ခံပါလို့လေမာယာတိုင်းရှောက်တော့အဇိကဘုဒ္ဓယောဂကကြားတယ်ဒီလိုမျိုးမြတ်စွာဘုရားမြတ်စွာဘုရားဘုဒ္ဓမင်းသားမြတ်စွာဘုရားရေတော်ဆုံးကြားကိုပါတယ်ဘုရားမြတ်စွာဘုရားနာတိယဘုဒ္ဓဝိနာသိတိယမြန်မာတန်တရားအသွန်ယောသောလည်းပဲဆက်ခတ်လိုက်ပါဘုရားကနနံတော်တဲ့ကောင်ပါ။ကျန်သူကနာရောမြတ်ဘောဓိပိသရဲ့ကနနံတော်ကတော့ဝင်ပြီးတော့ကုသနာမှုပါဗျာ။ကြောက်။ဒီပြင်းတော့ကြာ။ဆစ်ဆစ်နေတယ်။ဆစ်ဆစ်နေဆိုတာလက်ခံတာပါပဲ။ဥကေဘုံကြီးရီယာ။သွန်သာကုသာပပေခါရောထေရလေးဘောမေရီယာမေးခါတယ်။ဆောပြားရဲ့ဒီရတယ်မွေးရတယ်အဲ့တော့မြတ်စွာဘုရားလက်ခံရောသိနေတဲ့လက်ခံလက်ခံပြီးတော့မြတ်စွာဘုရားရှင်ဉာဏ်ပြန်လာမြတ်စွာဘုရားရှင်ဓမ္မပြန်လာပြီးတော့ဘုရားကုဒီစကားအတိုင်းနဲ့ဘုရားမြင်သားကိုပြန်ပြီးတော့ပြောပြအောင်မြတ်စွာဘုရားလက်ခံကြောင်းဒီလိုတန်ခါမှာဖတ်တတ်ကြတယ်ဒီလိုလေးရှိတယ်အဲ့တော့မြတ်စွာဘုရားလက်ခံကိုကြောင်းဉာဏ်ကျောင်းပြန်ပြည့်ခါကြတော့ဘုရားမြတ်ဖွင့်တွေ့လူသမားတွေလုံမှန်ပြီးတော့ချက်ပြုတ်ချက်ပြုတ်စီရင်ပြီးတဲ့ခါကြတော့အဲ့ဒီတဲ့ကအဇိကဘုရားလူလေးကိုပဲဆောလိုက်တယ်ဆိုဗျာဘုရားမြတ်ဆုံးပြပြီးပါရဲ့အစဉ်သစ်ပြပါရဲ့ကြွားတော့ပါဗျာဆုံးသာပြင်အဲ့ဒါတော့ကြွားတယ်ကျူသွားခွာတော့ပြတယ်လီဖုန်းလေးနဲ့ကြားရတယ်ဒီလိုပဲအေးလေးလက်ခံရတော့ပဲတယ်လီဖုန်းလေးဆက်တော့နေပါလိမ့်ဒီကောင်းပါသလားခင်ဗျာကောင်းပါတယ်ခင်ဗျာဒီလိုလိုဆုံးမိကြီးပါတယ်ခင်ဗျာအဲဆုံးရနိုင်ပါသလားခင်ဗျာရနိုင်ပါလိမ့်ဒီလိုပဲအတွက်တကယ်ကြောက်သွားတယ်ကြောက်တော့ပါဗျာဆက်လိုက်သေးတယ်ကျောင်းကကျောင်းကလည်းကျောင်းတော့ဗျာဆက်နေသေးတယ်ဒါမပြေသေးဘူးခင်ဗျာတော့ကောက်ကဘလုံးပြရတယ်ကျူတာကျားကျူတယ်ရှိသေးတယ်တော့တော့ခံကြရတာပဲသူကင်းပါလိကျောင်းကလည်းကျောင်းတော့ဗျာလည်းရှိသေးတယ်ကောက်ကဘလုံးပြရမယ်ခင်ဗျာရှိသေးတယ်ရပါတယ်ပြပါတယ်သူကင်းပါလိဒီဆက်ဆက်ရတာတော့လက်ပြီးပြီးတော့ဘူးရဲ့လက်ပြီးဆက်ဆက်ရတယ်မြတ်စွာဘုရားဘုရင်မြင်သားနန်းတော်ကိုကြွားကြွားတဲ့ခါမှာဘုရင်မြင်သားကသူ့ရဲ့နန်းတော်ရဲ့တကယ်မဟုတ်ပြင်ထဲမှာဆင်းရဲပြိုနေတယ်ဆင်းရဲပြိုပြောနေမြတ်စွာဘုရားရောက်လာခါကျတော့မြတ်စွာဘုရားခြေတော်ကိုတိုက်ကိုပြီးတော့သူကဥဆောင်ပြီးတော့အဲ့ဒီကောကနာနာဖြတ်သားကိုဖျောက်ပြသွားပါတယ်ဥဆောင်ပြသွားပါတယ်သာသိရကြည့်တယ်ခုကမှတူတူပဲအယုဒကညာအကြီးကခံမနှောတော့ဆောသားကြည့်ဘယ်သွားမှဒီဘယ်ပဲအိနေဘယ်လဲအဲ့ဘယ်ပါမှမရမလဲထိုက်ခိုက်လင်းပြရတယ်အများကြီးပြေပုံသွားတော့ဒီကုတ်လေးလေကားလေးဘုပဲဒီဘက်ရှိဥဆောင်ပြီးတော့ပြသွားတယ်ဘုဒ္ဓမြင်သားကပြောက်ပြီးတော့ပြင်းသွားကောကနာနာပြသခြေကြီးကိုရောက်တယ်ကြတော့မန္တန်ရာပေါင်းသူကဝတ်ပြူကြီးကိုခင်းတာလှေကားကိုဝတ်ပြူကြီးပြစအစားနဲ့ဆုပ်လှေကားကိုဝါနဖက်တိုင်းကြီးကအမင်းကြီးတော်အစားနဲ့ဆုပ်ဝတ်ပြူခင်းပြီးတော့မြတ်စွာဘုရားရှင်ကလှေကားကိုမှရက်ရက်တော်မူခါကြတော့မြတ်စွာဘုရားဘုရားတပည့်တော်များကြီးပွားချမ်းသာရေးဖြစ်ပေါ်ရန်အတွက်တပည့်တော်များခင်းထားတယ်ဒီပိဋကုံမှာနေကြွားတော်မူဗျာရှောက်တယ်မန္တဗျာမနေဘူး
မြတ်စွာဘုရားရဲ့ဒီလိုလုံးများသာသနာ့ဘုဒ္ဓကမလုံးများပြောင်းကုသိုလ်တွေဖြစ်ပေါ်ရန်တွေ့မြတ်စွာဘုရားရှင်ဒီပိပိကိုနင်းပြီးတော့နန်းတော်ကိုကြွားတော်မှာဘုရားဒုတိယကြီးလျှောက်တယ်ဘုရားကမနင်းဘူးပရိကြီးသွားရည်တယ်ဒီကြီးသွားရည်သာသနာ့ကြီးတကမြတ်စွာဘုရားအဲဒီလိုများကြည့်ပါတော့တယ်ဖို့ရံတွေဘာသာဘာသာဘုရားဖို့ရံတွေလက်ဆွေပြရည်ပြီးပြီတော့နင်းပြီးတော့ကြွားတော့ဘုရားသုံးကြိမ်ဆက်တယ်ဘုရားမနင်းဘူးငလာတော့ကလူများမှတ်တော့ဘုရားဖြောင်းတယ်ဆိုတာရည်မနင်းဘူးသူအကြောင်းရှိတယ်သုံးကြိမ်ပြောလို့ရှောင်းလို့လက်ဆွေပြမကြွားတာကြွားခါကြမြတ်စွာဘုရားနောက်လဲလိုက်ရှင်းနေတော့ကြည်လိုက်တယ်ရှင်နာတာဣဒ္ဓဣဒ္ဓဣဒ္ဓပုဂ္ဂိုလ်ကိုရှင်နာဣဒ္ဓရှင်နာတာရှေ့ကြွလာပြီဗုဒ္ဓမြတ်ဗုဒ္ဓမြတ်ရှင်တော်မြတ်ဘုရားရှိခိတ္တိဘုရားမြတ်နင်းမအောင်ဘူးပြန်သိပါဘုရားမပြောဘူးနော်အတိထားရတယ်ဗုဒ္ဓမြတ်ပြန်သိပါဘုရားမပြောဘူးဘုသူပြောတယ်ရှင်နာတာပါဠိတော်ကပါတော့ဒါပဲပါတယ်ဘာဖြစ်လို့ဘုန်းမြတ်စွာဘုရားရှင်ဒီခင်ဗျားရဲ့ပြည့်ပြည့်ကိုမြင်တယ်လေဆိုတော့ဟိုခီးဘဝကခုမှပင်ပေါ်ပြည့်ပြီးတော့သူတို့ဇေနိမဏ္ဍကရှေ့ရှောင်းရှေ့ဘဝကြာပြီဘောဘုံမြတ်စွာအဲ့ဒီဘဝကခုဇေနိမဏ္ဍကရောအဲ့ဒီဘဝကဇေနိမဏ္ဍကသူပင်ပေါ်ကြီးဝိနေတ္တမှာပင်ပေါ်ကြီးပြည့်လို့ရာဇီရိတာဖက်ပြီးတော့ခုခတ်ပြီးတော့လာတဲ့ခါကျမှကျွနေကြတယ်ပြောတယ်သူစီနေမှတန်းပသိတော့သူပြေကောင်းတော့ကျက်တော့ပြောရာတဲ့ခါကျတော့သူ့မှာပါသားတဲ့ရှင်လေဘာမှဖြူအိမ်မှာငဲ့ကဲဥရိပါလေငဲ့ရည်ဖန်ပြုတ်ပြီးတော့အိမ်မှာကျွန်းပါငဲ့ငဲ့ရည်ကိုဖန်ပြုတ်ပြီးတော့တပ်ဖြတ်ပြီးစားခဲ့ပြီအဲ့ဒီပဏာတိပါဒအကုသိုလ်ကံရာဘုဒ္ဓမြင်တာသာသမီမရဘူးသူကအိတ်ခံထားတယ်ဘုရားဝိဒါလိခံထားတယ်သူသာသမီရမယ်ဆိုရင်မြတ်စွာဘုရားရှင်ဒီအခင်းကြတဲ့ပြည်ပြည်တော်နေကြောပါစေတည်းလို့သူကလိခံထားတယ်နော်ဘုရားဝိဒါလိခံထားတော့သူလူသီးနေတယ်မြတ်စွာဘုရားရှင်ဒီတယ်နော်ဘုရားဒီမှာဘုဘုကနေတယ်မှာပါပဲပရာစိတဝိဒါကဘင်းကြီးဆိုတာမြတ်စွာဘုရားရှင်ပြပြီးတော့ကံကိုပြီးတော့ရတဲ့တိုင်ကြာသုံးကြိမ်တည်းပြပြတော်လည်းပြရမကြွားဘူးသူကဘုရားဤခံထားတယ်လေသူသာသမိရမယ်ဆိုရင်အေပြီပြတော်နေပြီးကြွားတော့မှာစီတည်းဒီခံထားတော့သူကဘရောမသာသမိမရနိုင်ဘူးအကယ်၍သာသမိရမယ်ဆိုရင်လည်းပဲအာညတ်တော်ဖြည့်ရှိလေးခံပြီးတော့သူတို့ပြပြနေခံရင်ညတ်တော်ဖြည့်ကြွားရင်သာသမိရတယ်ဖြစ်သွားမှာဟုတ်လောကမှာလေဒီလိုဖြစ်သွားမှာဒီလိုဖြစ်သွားမှာအမြတ်ဆုံးကြည်ညာကိုကြွားတယ်နောက်လက်ကျတဲ့အခါကျမြတ်ဆုံးကြည်ကတော့အခုကဒုက္ခလုံးလဲရတယ်ပုဂ္ဂိုလ်ဆိုလက်ဖက်တူလဲရတယ်ဟုတ်မြတ်ဆုံးကြည်ရှင်မြတ်ဆုံးကြည်ရှင်ရဲ့အယူတော်ကဝိသေယဝိသေယတန်ခွင့်များလို့ဝိသေယဆိုတော့လက်ဖက်တူရဲ့တရားများလို့ခန္ဓာကိုယ်ဒုက္ခလုံးလဲရတယ်စီညာနာဂဘလောကိတာစီညာနောက်လက်ဖက်တူရဲ့ဒုက္ခလုံးလဲရတယ်မြတ်ဆုံးကြည်ဘုရားဖြစ်မှအဲ့လိုဖြစ်သွားတာလားအဲ့ဒါစားတဲ့ခါမှာဟောတာဒီရတဲ့ပုဂ္ဂိုလ်တွေကဒါကြောင့်ပြုကြပ်ပုဂ္ဂိုလ်တွေလေဖျားခဲ့တဲ့ပုဂ္ဂိုလ်ဆိုတော့အစားတဲ့ပုဂ္ဂိုလ်အဲ့ဒါဆိုရင်ဒီလိုလဲခန္ဓာတာဖြစ်နေတာပြုခေါ်ကြအောင်လုပ်လို့ခန္ဓာတာအဲ့ဒါပြီးတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒါခန္ဓာတာရှိတ်ကျော်လာပြီးတော့ဟောဒီမင်းသားဘောဖြူတွေတန်ခိတွေပါအဲ့ဒါဆိုရင်နင်းတော်မှာဟိုဟူအိမ်မှာဘောဖြူအားလုံးဘောဖြူတာသိခိုင်းပြီးမှနတ်တော်ကိုကြွတ်အဲ့တော့ကြွားပါရင်ကြွားရမယ်နော်ဆုံးကဘုရားမြတ်အဆုံးကဆုံးကပြီးတော့ပြည့်တဲ့ခါကျတော့နေတဲ့နေရာကိုယူရခိုင်းဒီတော့သူတို့ပြည်ကံမှာရှိရှိရတယ်ဆိုပဲမြတ်စွာဘုရားချုပ်တတိကာထံအခုံပြီးပါလိမ့်မယ်ခုံပြီးပါလိမ့်မယ်အကြောဘုရားမြတ်သက်သာရှင်ဆုံးပုံပေးပြီးတော့ပြည့်တဲ့ခါကျတော့
နေတဲ့ကိုယ်ကိုယူပြီးတော့ခိုးပေါ်မှာထိုင်ပြီးတော့ပျောက်ထိုင်တော့ပြောက်ချက်တယ်တော့ပြောက်ချက်တော့ပြောက်ချက်နေဦးတရားကိုထားတယ်ခုမင်းရှိမှာပါနော်ခုမင်းရှိမှာပါထိုင်ရတော့ခိုးတတ်ရှိရှိမှာပါခင်ဗျာပြီးတော့ဘုရားမြင်တဲ့စေတသက်ကမှုဘုရားတဏှာပြည်များစိတ်ထဲမှာဒီကိမာဥပါလေဘုရားကဘယ်လိုသတ်တယ်ဆိုတော့မြတ်တော်ဗျာဖြတ်ပြီးတော့ဒီလိုစဉ်းစားပါလေဗျာပြည်ပြီးတော့ချမ်းသာပြီးယဉ်ပြီးတော့ဤတရားအရင်မှာနော်မြတ်စွာဘုရားဖြားရည်ပြီးလို့စဉ်းစားပါလေချမ်းသာတဲ့ယဉ်ကြီးမှချမ်းသာတဲ့ယဉ်ကြီးတစ်ဖြစ်ချမ်းသာကိုမရနိုင်ဆင်းရဲဒုက္ခနှင့်ယဉ်ကြီးမှချမ်းသာကိုရနိုင်လေလို့ဖြားရည်ပြန်ပြပါလေဘုရားဘုရားဖြတ်တယ်မမီးရချက်လာလို့ပါရည်ရဥတ္တရကဆင်းရဲလာချက်လာလားအရဘုဘေဖရာညောင်းညာဘုကြီးညာဘုကညောင်းဘေဖောကြီးလူကြီးတော့ဖြင့်ချက်လာရနိုင်မလားချက်လာရနိုင်မလားအေးနော်ဒါမှတ်နော်ဘေဖရာညောင်းညာဘုကြီးဘေဖရာညာဘုကညောင်းဘေဖောကြီးသူပြင်းဒုက္ခပြင်မရဘူးလို့ဆင်ရဲဖို့ချမ်းသာတဲ့ယဉ်ကြီးရဲ့ချမ်းသာကိုရနိုင်ဖို့တဲ့ဆင်းရဲဒုက္ခတဲ့ယဉ်ကြီးမှချမ်းသာရနိုင်တယ်သူတင်ပြပြောလာတာပေါ့ဒုက္ခကပရိယတံဒုက္ခနဲ့ဒုက္ခကပရိယတံဒုက္ခဒုက္ခကပရိယတံဒုက္ခဒုက္ခကပရိယတံဒုက္ခရဲ့ဆုံးမှာဆင်းရဲဆုံးမှာဒုက္ခချမ်းသာပြီလေဒုက္ခကပရိယတံဒုက္ခခန္ဓာလည်းဘုံပါဆင်းရဲကြည့်လောကုတ္တရာဘုရားကျတော့ဆင်းရဲတဲ့ဘုံပါခန္ဓာကြည့်လောကီကမ္မဘုံခန္ဓာကျတော့ခန္ဓာရဲ့ဘုံပါဆင်းရဲကြည့်ပြောပြမယ်အကြောင်းဆင်းရဲခန္ဓာဆင်းရဲလို့ရင်မလိုအောင်လဲဒုက္ခနဲ့ယဉ်ကျေးရတယ်အဲ့လိုကြားဘူးတော့မင်းသာငါဘုရားလေးပဲအဲ့မဲ့ပစ္စည်းလေးပါလို့သူတို့ရင်မသိသေးဘူး။ဖယားနာဖြစ်တဲ့ကာလတော့ဒီလူပဲဆက်ရကြတယ်။ဆန္ဒနဲ့ယဉ်ကြည်တဲ့ဆန္ဒကိုမရနိုင်။သင်ရဲ့ဒုက္ခနဲ့ယဉ်ကြည်မှသာလေဆန္ဒကိုပဲရနိုင်တယ်လို့မာဖယားလည်းပဲဖယားလည်းပစ္စည်းကာလတော့ဒီလူပဲဆက်ရကြတယ်။ဒါတော့တတ်ရပြန်ပြောကြတယ်။ပြန်ပြောပြီးတော့ကျားလာတဲ့ကာလတော့တော်တော်များတဲ့ခါမှာကာလမအတွင်းအလာရရေခံွားရောက်ပြီးတော့နိခန်တဲ့ကြောင်းအလာရရေခံွားပြီးတော့အတရားကိုဒုက္ခလုံးတဲ့ကြောင်းတရားကိုတွားရှာတဲ့ခါမှာအလာရရေကမြားမပြားတဲ့ခရပါလို့လေဘာလို့ဒီကူကမဟာလို့မဟာကုန်းကပေါ်ပါတဲ့ကအလာရရေဘူပါဒနာဆန်းငါးပါးနဲ့အရူပါဒနာဆန်းခဲကတတိယတိယအကာလအကတိယသာတိယအလာလိုက်တဲ့အကတိယသာတိယဒီဝတိယသာမြန်မာမြောက်အပြေကကြတော့အလာလိုက်တဲ့ခံမှလည်းဘာမှမထူးဆိုတော့ဥလကဥကရရဲ့ခံတော့ဥကရရဲ့ကအောက်ပါဒနာ၄ပါးလောက်ရတော့ဒီဝတိယသာမြန်မာသာတိဥကရရဲ့ရားတယ်အလာလာရဲ့ကအကတိယသာတိပဲရားတယ်အရုပါဒနာ၅ပါးနဲ့၄ပါးတည်းမှာနံပါတ်3ကိုအရာရဲ့နံပါတ်4အလားရည်တရားကိုဥဒ္ဒကရဲ့တရားတော့နံပါတ်4ရရဲ့ဒီဝိညာဏဉာဏ်ရှိရတယ်။ဒါပေမဲ့ဒီအကေစိနာသာဒီဝိညာဏသာသာရလည်းပဲပုံနာလေးဘုဒ္ဓဘုရားကင်းတဲ့တရားမှမဟုတ်တာကိုဘုရားလောက်တော့ဆိုတော့ခဏလေးပဲလိလပြန်ကြည့်ရတော့ပဲ။တရားရောမြတ်စွာဘုရားကဟောဒီမင်းသားတော့ဘုရားကြီးတော့ဘုရားကလာတော့လည်းအလားတူတကယ်ရည်ရွယ်ခံမှာဒီလိုလေးလာတာပြောပါလေချမ်းသာ
ုံးရနိုင်ဘူးဆင်းရဲဒုက္ခနဲ့ယဉ်ကျေးပါလာတဲ့ကြာရနိုင်တယ်ဆိုတော့ဘုရားကသိစေတော်လာဒုက္ခလည်းပဲအလာရဒုက္ခရဲ့တုတ်ပြန်ဘယ်လိုကဘင်းလေးကဘုရားလည်းပဲသိကျင်တော်မူတတ်ဘူးပါလေဆိုပြပြောပြတယ်အဲ့ဒါတော့ကြည့်အဲ့ဒီပြောတဲ့ခါကျတော့ဘုရားရှင်ကကြောက်ဖြစ်တယ်မြတ်စွာဘုရားအဲ့ဒီကျမ်းမူမှာအဲ့မှာတော့ပဲဆက်ပြောပြရတယ်ကပ်ပြတော့ဘုရားကကြာတော့ပြစောကြီးငါ့ကိုတရားဟောတဲ့ခါကျတော့နှစ်ပါးခံတဲ့ဘုံကို၃ပါးကစားရတယ်။အကြ၃ပါးခံတဲ့ဘုံ၂ပါးကလက်ရလက်ရစကားစကြရတယ်။ရတဲ့ခဏနဲ့ပြစောကြီးကငါ့ကိုအမြတ်ထားဘူး။နှစ်ပါးခံတဲ့ရတဲ့ဘုံနဲ့၆ခုစလုံးပြတ်တာကိုစားရတယ်။၃ပါးခံတဲ့ရတဲ့ဘုံနဲ့၆ပါးပြတ်တာကိုစားရတယ်။အဲ့ဒီဘုရားကျောင်းဆိုရင်သာသနာ့ကအပေါ်သေးဘူးဆိုတော့ပြီးပြီဆိုတော့ခက်တော့ခက်ခဲမှာနော်။ဒါတော့ဒါကတော့ပဲလိုက်တော့အဲ့ဒါဆိုသင်ရည်ရဲ့နာမည်ကဘုရားဒီလိုသာသနာ့လုံးလိုက်လို့လာပါရတယ်လို့မြတ်စွာဘုရားကြီးကပြောပြပြောပြပြီးတဲ့အခါကျတော့မြတ်စွာဘုရားကဘုရားမင်းကရှောက်တယ်မြတ်စွာဘုရားမြတ်စွာဘုရားဟောတော်မူတဲ့တရားကိုပြည့်တဲ့ပုဂ္ဂိုလ်တွေမှာအဘယ်များလို့ကြည့်ရင်အရာတာကိုပြုရနိုင်ပါလေခရားအတာနာပရိမိနာကမြတ်စွာဘုရားရှင်ကမြတ်စွာဘုရားမြတ်စွာဘုရားသုံးပါးတော်မူတဲ့အတိုင်းပြန်လို့ပြည့်ကျတဲ့ပုဂ္ဂိုလ်တွေမှာဘယ်ပြန်လို့ပြန်ပြီးမှကောင်းစွာလူပုံပိုင်ရဟပါကိုရောက်ပြီးတော့တရားကျင့်တဲ့မြေကောင်းသားများသူတို့လိုလားအခုရှိတဲ့ဆုံးပြေသောအရတ္တကိုပြုယခုဘဝနဲ့တွင်ကိုယ်တိုင်ကုသဉာဏ်ဖြင့်မြတ်မောပြုနိုင်ပါလောဘုရားဘယ်များလောကိမဤဒီယန္တဖြစ်ကိုရနိုင်ပါတယ်ဘုရားဟုတ်တယ်တရားဘလောကိယန္တဖြစ်နေပါတယ်ဟုတ်တယ်ရှားတော့ဖြစ်တဲ့နေရာကဲဒီနေရာမှာမင်းသားကိုပဲပြန်မိရပါလိမ့်မယ်ဆိုပါကြည့်ဟောဒီမင်းသားကပြောတာကဘလောက်ကြီးရင်ရန်တာဖြစ်နေပါလေသူမိရမှာမိရကသဘောကြည့်ဘူးဒီနေ့မနေ့ဒီနေရာမှာဘုရားမင်းသားကိုပဲပြန်မိရပါလိမ့်မယ်ဘလောက်မိတဲ့ကျဘုရားမင်းသားဟာသင်စီအတတ်ကိုလည်းထားတယ်မဟုတ်လားချွတ်ကဲ့အတတ်ကိုလည်းထားတယ်မဟုတ်လားအားလုံးလည်းမဟုတ်လားဆိုတော့တွေးတယ်သင်စီအတတ်ချွတ်ကဲ့အတတ်ကိုရှိတယ်ရှေ့ကကသင်စီသွားတာကိုသင်စီတာရုံနဲ့ချွတ်ကဲ့ဒါလည်းဘူးဒီချွတ်ရတဲ့စီကိုဘလို့ကန်ပြီးဆုံးပါရဲ့ဆိုတော့နားလည်ရတဲ့ကောတဘောဒီမြင်ကသင်စီအတတ်ချွတ်ကဲ့တန်းကိုအားလုံးလည်းမဟုတ်လားလို့မေးတော့ဘာမှမပြောဖြစ်တယ်ဒီလိုများသင်စီအတတ်ချွတ်ကဲ့တန်းကိုကောင်းကောင်းနားပါဗျာဘုရားမင်းသားကပြန်လျှောက်တယ်ဆရာခတ်ကတော့ဗျာညမေးတယ်ကဲဘုရားမင်းသားသိထံမှာလူတယောက်ကစင်စီအတိုင်းထွက်ခဲ့တတ်ကိုတတ်ကြည့်လို့လာပြီးတဲ့လာပြီးတော့အတတ်နေယူတဲ့ဆိုပါဆိုတဲ့ဒီအရေးသိကြမှန်စင်စီအတိုင်းထွက်ခဲ့တတ်ကိုဘုရားမင်းသားကမှလူတယောက်ကလာနေယူတဲ့ဆိုပါတော့ဒီပုဂ္ဂိုလ်ကအစင်စီရဲ့အတွက်ခဲ့တာမှာယုံကြည်မှုမရှိဘူးတဲ့ဒီပညာကသူကသင်လာနေတဲ့ဘာဖြစ်လဲယုံကြည်မှုမရှိဘူးနော်မမေ့လားအချက်မှန်သင်လာနေတဲ့ယုံကြည်မှုမရှိဘူးတဲ့ဒီလိုဆိုရင်ဒီပုဂ္ဂိုလ်ဒီအတိုင်းပြောအနိုင်ပါမလားအဘိဓမ္မာယေကိမောရှိရတယ်။နင်းဒီပုဂ္ဂိုလ်ဟာအနာရောဂါရှိတယ်။ကြက်မကြီးမကောင်းဘူး။
လဲဆိုတော့ယောဂဝိဇ္ဇာရှင်းပြမင်းမကောင်းတဲ့ဒီစင်စီရတဲ့ထုတ်ခဲ့တာကိုသင်ပြတဲ့ဆိုရင်ဒီပုဂ္ဂိုလ်ကကောင်းသောတန်းနိုင်ပါမလားတန်းနိုင်ပါမလားငါကြည့်လိုက်တစ်ချက်ဓမ္မနာယောဂဝိဇ္ဇာရှင်းပြပြမရမကောင်းပဲနဲ့ဒီစင်စီရတဲ့ထုတ်ခဲ့တာကိုသင်မယ်ဆိုရင်ဒီမှာဆိုရင်တန်းနိုင်ပါမလားတန်းနိုင်ပါဗျာတခါတခါဒီပုဂ္ဂိုလ်ကလက်ပတ်တဲ့မာယာရှိတယ်။မာနေမပြောတာဘူး။မာနေမပြောတာဘူးလက်ပတ်တဲ့မာယာရှိတယ်။အဲဒါလိုပညာနဲ့ဒီမဲ့လက်ပတ်တဲ့သင်္ခါရတဲ့သင်ယူရတဲ့လက်ပတ်တဲ့ပြိဋ္ဌာန်မာယာတွေနဲ့ဒီလိုညာဖြန့်ပြီးတော့ပြောတဲ့ပုဂ္ဂိုလ်ကလည်းတောက်တုံးတင်နေတယ်ဒီလိုလက်ပတ်ပြီးတော့သင်မယ်ဆိုရင်လည်းဒီပုဂ္ဂိုလ်ကဒီစင်စီရတဲ့တောက်ကြိုက်တာတတိမာမလား။အမှတ်တမ်းနေပြန်။ငါကြည့်လိုက်။အဲအကြရယုတ်ကိနေယုတ်ဒီတရားယုတ်ကိနေဥတည်ပြလာတယ်ဗျာ။ယုတ်ကိနေဥတည်ပြလာတယ်ဥဒီဥတည်ပြလာမှဒီမှမသိဘူး။နောက်တကသရုတ်ကဒီပုဂ္ဂိုလ်ကကောင်းကောင်းနဲ့ပြုစားပြီးတော့မသိဘူးတဲ့။လောက်လောက်ကဘုရားပြီးလေ။အဘဒပြီးလေဝိရိယပြီးဝိရိယလုံးလာဝိရိယသုံးပြီးနဲ့ပြင်းပြင်းကြီးနဲ့ဒီတန်းကိုသိပြီးတော့တားနိုင်ပါမလားတားနိုင်ပါဗျာမှန်နော်လက်ကြည့်ကြည့်လိုက်လေးချက်အစုံချက်ကဒီပုဂ္ဂိုလ်ကအမတန်ပုံသိအားလို့ဘာအသိဉာဏ်မှမရှိဘူးလေအသိဉာဏ်ကြီးတဲ့ပုဂ္ဂိုလ်ပဲလေလိုလိုအသိဉာဏ်ကြီးတဲ့ပုဂ္ဂိုလ်ကိုထုံသိအားတဲ့ပုဂ္ဂိုလ်ကိုသိရောဒီစင်စီရတဲ့ထုတ်ခဲ့တဲ့တားနိုင်ပါမလားတန်းနေပြဝရမိသားတန်းနေပါမလားမတန်းနေပြမြတ်စွာဘုရားတဲ့ဆက်တဲ့ပြုနေတာကမြတ်စွာဘုရားငါးပါးလုံးအင်္ဂါငါးပါးလုံးမပြည့်စုံဒါကိုမဆုံးနိုင်တဲ့ဘုရားတပါးသုံးဤတာတပါးပဲဒီကုကမတန်းနေပါဘူးတဲ့ငါးပါးလုံးရှိမှမဟုတ်ငါးပါးလုံးပြည့်စုံမှမတန်းရဘူးနော်ဒီအင်္ဂါငါးပါးလည်းကတပါးပါသုံးဤတာတပါးပဲတန်းနိုင်ပါဘူးတဲ့။နှပါးဖြစ်ပါလေ။ယုံကြည်မှုမရှိဘူး။နှပါးနဲ့ကြမ်းမရမကောင်းဘူး။နှပါးကလက်ပတ်တတ်တယ်။နှပါးလေးပြင်းတယ်။နှပါးကသိညာမရှိဘူး။အခါနဲ့တော့ပြန်ပြေးတယ်။တတ်တတ်ပြန်မရောနဲ့ဗုဒ္ဓမြတ်။ဗုဒ္ဓမြတ်ကဒီလိုပဲသင်ပြတဲ့တော့ကဲတတ်ပြီးတော့လာနေပြီ။တင်းတဲ့ပုဂ္ဂိုလ်ကအင်မတန်ယုံကြည်မှုရှိတယ်။တတ်ယုံကြည်တယ်ကဒီတက်ပြီးတော့အံယုံကြည်တယ်။နေ့သူကကျမ်းမာရေးလဲတော့ပေါင်းတယ်။သုံးအဲ့ဒါမလှက်ပတ်တာမှန်တယ်ပြောတယ်။လေးဇွဲ့စုံတော်ကြီးရဲ့ပဋ္ဌာန်းဆက်ရတယ်။ငါဉာဏ်အလုံးဆက်ရတယ်။ဒီအင်္ဂါငါးပါးနဲ့ရှိတဲ့ပုဂ္ဂိုလ်ကိုသိအဲ့ဒါကလက်တော်ပြငါးပါးပုံစံတိုင်းငါးပါးကတပါးပြီးဆုံးတာတော့ပဲသူတားနိုင်တယ်နော်ငါးပါးပြီးဆုံးတဲ့ဆိုရင်တော့လည်းဘယ်ပြောဘယ်ပြုတော့မလဲလက်တော်ပြအခုပြောလာခဲ့တဲ့ကဥမာယောဂီရဲ့ရှိတယ်ကျမ်းမာရေးလည်းကောင်းတယ်မလဲမပတ်မှန်တယ်ပြောတယ်ကျေမမှန်တယ်ပြောတယ်အဲ့ဒီတော့လူလောကကြီးဆိုရင်ရှိတယ်အဲ့ဒီတော့ဒီပညာနဲ့ရှိတယ်ဒီအင်္ဂါငါးပါးလည်းကမပါလို့စုံတယ်ဆိုရင်ပြောကြတာရှိပါဘူးဗျာတပါးရှိတာလည်းဖြင့်လည်းဒီဘုက္ခာကောင်းကောင်းစင်စစ်ရကြချုပ်ကဲ့ကတားနိုင်ပါလေဗျာဒီလိုလျှောက်တဲ့ကြားရပါလားဒါနော်ဒီတော့ခုနကသူပြောတယ်လက်သော်ပြလက်သော်ပြဘယ်တော့အားဆိုရှင်အရကကိုရမ်းတာဖြစ်နေတယ်လေပြောရမလားဒီတော့သူပြန်မေးတော့လားအရတ္တကိုရောက်ရတယ်နှစ်ချက်လို့လေအဲ့ဒါမှတ်တာနော်အဲ့ဒါညစောပြည့်ရည်လျှောက်တော့စင်ကြီးရတာထုတ်ကဲ့တားလို့ဒီကိလို့အင်္ဂါ၅ပါးနဲ့ပြည့်စုံပြီးမြန်မာကဘယ်ဆိုပဲရှိပါတယ်ဗျာတဲ့ဒီလိုရှိတယ်ဒီမတ်ဆရာကတူမြင်တာကဥပမာအတူပဲကမ္မတတရားကိုပါတဲ့ပုဂ္ဂိုလ်ဒီမှာလည်းပဲဒီလိုအင်္ဂါ၅ပါးရှိဖို့လိုတယ်ဒီလိုအင်္ဂါ၅ပါးနဲ့ပြည့်စုံသွားတရားအားကိုမှတ
တရားပြုရနိုင်တယ်။ဒီယုံကြည်မှုရှိရမယ်။မြတ်စွာဘုရားအရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာသုက္ကတလောကဟူဇာတိရယ်။မြတ်စွာဘုရားရဲ့ဘုံတော်အနန္တသစ္စုတော်အနန္တယုံကြည်တဲ့ပုဂ္ဂိုလ်ရှိရမယ်ဖြစ်ရမယ်။တရားဆိုတဲ့ပုဂ္ဂိုလ်ကဘုရားဘောမှာယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။တရားအပေါ်မှာယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။သံဃာဘောမှာယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ယတနာ၃ပါးပေါ်မှာမတုံလို့သုံးပြီးယုံကြည်တဲ့သတ္တတရားပြည့်စုံရတယ်။တရားတွေပုဂ္ဂိုလ်မှာအဘိဓအနာယောဂပိဟိပြန်ပါခြင်းအစာကိုအငြိမ့်တည်ရစေနိုင်တဲ့မအေးလို့တဲ့အစာမပူလို့တဲ့အစာအလယ်တန်းတဲ့အစာတွေကိုစားတဲ့အခါမှာပသကတိသောတာမံကြည်ရစေနိုင်တဲ့အစာကိုစားတဲ့အစာစားတယ်ကြည်ရစေနိုင်တဲ့ပသကဝံမိတာကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဤအစာကြည်ဝဲကျမ်းပါရေးကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ပသကဝံမိတာအဲ့မှာကံရဲ့ပုံလာတယ်ဝမ်းအမိစားလိုက်တဲ့စားရည်ရတည်ဖြစ်နေတာအစာရောတော့တည်ခြင်းရမယ်အနာခြင်းရမယ်ရောတော့ဝမ်းတည်ခြင်းရမယ်စားလိုက်တဲ့စားတာဘာလဲကြားလဲကြည်ပြည့်နေနိုင်တဲ့ဝမ်းမီကောင်းတဲ့ပုံပြမှာကြက်မရောင်းတဲ့ပုံပြမယ်ဝမ်းမီကောင်းရင်ကြက်မရောင်းတော့ဘူးဝမ်းမီမကောင်းရင်ကြက်မရောင်းဘူးဟုတ်တယ်တော့ဒီဖက်ရတယ်ဒီဖက်ဒါပါကြရဲ့ဒါပါညမရေးတောင်းရမယ်ညမရေးတောင်းတောင်းမြည်ရမယ်ဒီလိုရတာတခါဘူးရတာတောင်းမယ်ဒါပါတော့ဟန်ဆန်ဆန်ဆန်ဖလက်ပါတဲ့ပုဂ္ဂိုလ်ဖြစ်ရမယ်မိမိအားလို့ရဲ့တရားသင်ပေါ်လာတဲ့ကိုအမှန်နဲ့သင်ပြကြရတယ်မိမိအားကိုယ်တို့သိတဲ့သိကိုကမ္မထဆရာကိုသင်ပြကြရတယ်အရာမို့သဘောတရားကိုပြောရဲဘောဓာတုဒ္ဓတိဏ္ဍာသုတ်ဖြာယိဣဝေဣယမရဘောဓာတုဒ္ဓတိဏ္ဍာသုတ်ဖြာယိဣဝေခြေသုတ်ကတိဏ္ဍာကသိညာစိတ်မှုပြောနိုင်သည်ဒါဟိအခြေသုတ်ပြသိညာကသိညာစိတ်မှုပြောနိုင်တယ်ဘောဓာတုဒ္ဓတိဏ္ဍာသုတ်ဖြာယိဣဝေဘောဓာဘောဓာရှိတယ်ဘလို့ပြီးတယ်ပေရန်ပေါ်လာတယ်ရှိမှတယ်ဘလို့ပြီးတယ်နာရာကျင်နာကိစ္စကိစ္စဘလို့ပေါ်လာတယ်ရှိမှတယ်ဘလို့ပြီးတယ်သိမှအများပြပါဥပဒ္ဒထမဟိုးအញ្ញောဆရာပြကြည့်ရတယ်ပေါ်ရာရှိတာသိမြင်တာတုံ့ပြန်ရေးကြည့်ပြီးအချက်တုံ့ပြန်ထင်ကြားစွာသိကြစိတ်မှုပြောနိုင်တယ်တဲ့သိသိချာချာပြောတယ်ကံကောသာပါကုဒါကိုလည်းသိနေသည်ကုဒါကရောကုဒါကိုပြောစရာပေါ့ပြီးတော့ရောစကားကောသာအသာပါကုဒါကိုလည်းပြောနေသည်တတိယမဆုကကမှာမနေပိုက်နဲ့တတိယပိုက်ညာနေမှာသူရဲကကြည့်ရပြီးတော့ခေါ်တာကြည့်တာဟုတ်လားအဲ့ဒါကုဒါလေးကိုဘယ်တော့မှလည်းပေါ့ပြောခဏခဏဟိုမှာပြတ်စီပြောရှိပြောနေတော့ကျေရတာပုံတယ်ငါစကားတော့တာထူတာကတော့နည်းပေါင်းပြရတယ်ပေါင်းပြီးတော့တစ်ချက်ပဲညီမဆိုတစ်ချက်ပဲကောင်းတတ်စရာကြီးနေတယ်ယင်းနေရာဆက်ဆက်ပြန်ပြီးတော့ဖတ်တတ်တယ်ကြီးနေတယ်ယင်းနေရာဆက်ဆက်အတောက်ဝဲကြီးနေတယ်ဒီနေ့ကြည့်ရစီရဲ့အဲ့ကရုပ်ရဒါရုပ်ရပုံသွားပြီအရင်လေးကညာပုံသွားပြီကောင်းတတ်စရာကြီးနေရတယ်ဒါပစ္စကပစ္စကဝိပဿနာဉာဏ်နဲ့သူလျှောက်တာဒေဒီတပစ္စကဝိပဿနာဉာဏ်မဟုတ်ဘူးခဏဝိပဿနာဉာဏ်နဲ့အခုဘယ်ဘယ်ဉာဏ်နဲ့ဒီဒုက္ခလဲဆိုတော့ဆက်ဆက်မှာဖတ်တတ်ရည်ရယ်နေနေနေပြည့်စုံဖတ်တတ်ရည်ရယ်ပစ္စကဝိပဿနာဉာဏ်ခဏဝိပဿနာဉာဏ်အနိကဝိပဿနာဉာဏ်တော့ဘလို့ပေါ်လာတဲ့ဆိုတော့ပြီးနေတယ်ဆိုတော့ဖတ်တာသူကယောဂီကပြောရတယ်ဒါကျော်သွားတယ်ပြီးနေတာကျော်သွားတယ်ပြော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 သူကြော်ရတယ်ဒါယောဂီကလိမ့်တာပဲဒါယောဂီဝိပဿနာဉာဏ်သဘောတရားဟာယောဂီဉာဏ်မှာယတ္တဆိုလဲယတ္တဉာဏ်ရတယ်တိုးဆိုလဲတိုးရတယ်
လည်းတော့ကိုယ်ရောစင်းတဲ့ဉာဏ်ပြီးတော့ဘာဖြစ်တဲ့ယတ္တံဆိုတဲ့ယတ္တံတရားကိုဉာဏ်ကထဲ့ညာကုပ္ပယတဲ့ရေကျေးသူဆိုရင်ရုပ်စုပ္ပတဉာဏ်မှာပဲရပ်နေတော့နေတယ်။နောက်ဆက်ပါတူတော့မဟုတ်အဲ့ဒီပ္ပတဉာဏ်ရေကျေးပြီးတော့နောက်ဉာဏ်ကိုတက်တက်သွားတယ်။ယကမနဆရာကူကဉာဏ်ရောက်တဲ့လဲဆိုတာကိုပတ်တန်လို့ထားတယ်။ပတ်တန်ကဆိုသူကတော့နံပါတ်1ဉာဏ်ရောက်လို့ဆိုရင်နောက်တစ်သိန်းတို့ရင်နံပါတ်1နံပါတ်3ဘယ်လိုပါ့မလားဒီသားမှာနံပါတ်3ရုပ်ရေပထမနေ့ကနံပါတ်3ပြောလို့နောက်တစ်ကြော်နံပါတ်3နံပါတ်4ပြောလာဆိုရင်ဘာပြောပါ့ဒီလဲသူဘာပြောပါ့ဒီလဲခုံသွားပြီသူဘာပြောပါ့ဒီလဲလိမ့်တယ်ပေါ့လေဓမ္မထာကြီးကြီးတယ်ဓမ္မထာဆရာဘာဓမ္မထာကလည်းစိတ်ပြည့်ညံ့ဓမ္မထာလက္ခဏာရသာမှုကဗရဏအဖြစ်သိကြည့်တယ်ဗရဏတရားရှင်းပါနေကမှာဒီယောဂီကလက္ခဏာသဘောကိုပြောတယ်ရာသာဘုရားတရားပိစုပ္ပန်ဘုရားတရားဒီအချက်ကိုပြန်ပါနားလည်ပါဒါဘုရားကြီးဆိုတယ်နော်ဘာသာတော့ဘာလို့လဲမထက်ပြာကိုလက်ပါရဘူးလက်ပါရဘူးမှန်တိုင်းပြတ်တယ်ရတယ်ဟုတ်ရောဘလို့ရမလဲဓမ္မတော့ဓမ္မတရားပါရမယ်ယထာသောဘုရားယုံကြည်မှုကြီးရတယ်ဓမ္မနေကပါစကားပြသကြအောင်လည်းနာယတော်ကိဉ္ဇမကြီးတည်းပြုလို့ရတယ်။တပါတော့ကသဝတ္တဆရာကိုအလက်မရဘူး။အဲ့ဒါပဲဒီကြည့်ပါယူ။နံပါတ်၄ဒါလည်းထားရဲ။အပုဒ္ဓတရားကိုပယ်ပြီးတော့ပုဒ္ဓတရားကိုပြည့်စုံမှုညာထက်ထန်တော့လုံးလောက်ကြီးရဇွဲချရတယ်။မြင့်ညာတော့အပုဒ္ဓတရားလုံးလောက်ကြီးရဇွဲချရတယ်။ပုဒ္ဓတရားကအိမ်မဲစေရတယ်။ကုသတရားတိလမြဲစီရကုသတရားခိုင်မြဲစီရဇွဲလုံးလောက်တရားရှိရကုသတရားခိုင်မြဲစီရရေကုသတရားတွေတုတ်တယ်စီရနံပါတ်၄ဒါရမောဝတ္တအပရိကုရေတော့တိလနပရိကုရေဒီကရာသူတော်ဘုရားအာတော်ကိုရဝကိဝုံပြည့်စုံရဝကိဝုံငယ်တို့ဒီပြီးတော့ဒီခိုင်တဲ့ကြောက်တိခန်းပေါ်မှာတမျက်စိလက်ကြမ်းတိုင်စားတဲ့လူဒီသချင်းလုံငန်းကိုလုံရတယ်ဝတ္တပြည့်စုံတယ်ဝတ္တအပုရိကုရေတော့တိလနာပုရိကုရေကြီးတယ်ဒီဝကိယုံကမပြည့်စုံရင်တိလနာပြည့်စုံမှုတဲ့ဝတ္တအပုရိကုရေတော့တိလနာပုရိကုရေကြီးအာသုဒ္ဓတိကဒုတိယစိတ်တိကအဝတ္တိတိလမပြည့်စုံရင်တိလမပြည့်စုံရင်အာသုဒ္ဓတိကဒုတိယပညာနဲ့အာသုဒ္ဓတိကဒုတိယစိတ်တိကနာဝတ္တိစိတ်မပြည့်စုံတမာရီများဘူးဘုရားတိက္ခာသီလကသမာဓိမှာပါတယ်သိကျမ်းနေတဲ့သမာဓိမှာကိုယ်ကမှန်ပြောလို့မမြင်နိုင်ဘူးတဲ့သတ္တဘဝတ္တဝိညာဉ်အကြောင်းကိုကြိုးပြီးတော့ဘာလို့ရတယ်လို့ရတယ်ဘောဟောလည်းမှတ်တာဆိုလူလည်းလို့ဘောဟောတော့ကြည့်ကြည့်ရဘူးလေဘာလို့ရတယ်ဘုကိုယ်နဲ့သိကျမ်းပါတဲ့ကိုယ်နေတဲ့ကမ္မဋ္ဌာန်းရအပြည့်ပြမှာကျက်တဲ့ဘက်ပါတော့ဘာလို့ရတယ်ဘုကြိုးဘူးကတခါကြောင်ကြောင်တတိလေးလဲလို့ပြောတယ်ဘောဟောတော့ကိုယ်နေတဲ့ကျမ်းလေးကိုယ်သတ္တရှိကိုတရားရယ်။ကိုနေတဲ့ခန်းကိုသတ္တရှိကိုတရားရယ်။ကိုနေတဲ့ကျမ်းရဲ့ပေါင်းကိုမလွဲဖြင်းဖြင်းနဲ့ကြခြေတော်လေးမှာသတ္တရှိကိုတတ်ပြန်တရားရယ်။တောတယ်မှာပြအပ်လေယုံမြတ်တဲ့ဘိတ္တိတရားရယ်။တောတယ်မှာဟောတိပြမှာပြအပ်တဲ့လူရဲ့ဘုမီပေါင်းကိုမလွဲသတ္တရှိကိုလူထားရတယ်။မြတ်စွာဘုရားကြီးကြွားလာရင်ခိုင်ဖို့ပြီးတော့တင်းကလေးလူကသူ့ပုံပုံတော့တရားကိုခင်းထားရတယ်။သဘေကြွားလိုက်ခဲ့လို့ပြီးတော့ကမ္မထဆရာဖရာဘသဘရဲ့ကြီးနေငါးစီကမ္မထယူသွားတာဘယ်လိုနေလဲဆိုတာခက်ခဲကြီးမဆိုဖြစ်ဖရာကြီးကြွားသွားတယ်ဖရာကြွားလာရင်ချင်းချင်းခိုင်ဖို့နေရာဆင်နေလို့ထားတော်တယ်မှာတော့ပုဂ္ဂိုလ်များတင်းရဲလေးလူပဲသူ့ပေါက်ပြီးတော့ခမင်းမင်းပြောက်လှူထားတယ်ကြားလာကြွားခိုင်ဖို့ဒါတော့ပါရလေအပုဒ္ဓတရားကိုပြည့်ပြီးကုသတရားကိုပွားများစီရတယ်ကုသတရားခိုင်မြဲစီရတယ်ကုသတရားခိုင်မြဲတဲ့မြင့်မြတ်သောအပုဒ္ဓလုံလောက်ဝိရဇွဲစီရတယ်တရားနဲ့ဇွဲလောက်ဝိရစီရတယ်မနဲ့စောလို့နိုင်ထုတ်တော့24ရက်ဒီမောပေါက်တယ်ခေါ်ရဒီမောပေါက်ပြီးပြီတခါပေါက်တယ်လေတွေ့ရလားတောင်းတင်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 းတွေ့ရလားကတကယ်ရုပ်ကြီးကပြရတယ်မှာလားတဲ့။အငယ်ကမှဒီတိုင်းလည်းခိုင်မာမှာတခါဒီလိုပဲ။ခါလည်းဒီဖြစ်ကြပြီးသူနဲ့ထူလာတယ်။တောင်းတ
ဘောင်ထားတော့ထားတဲ့တို့ရတော့တို့ကလည်းတို့ရဒီမှာဟောကြားလို့ပါဖြစ်စီတို့တက်ပြိုင်ကြီးတော်ဝင်ကြီးဖြစ်စီတို့ထားတယ်အဲ့ဒါကြီးတို့နဲ့ခေါက်တော့ပါလေသူနဲ့ခေါက်တော့ကံလို့ရတယ်နောက်ပါလေဆွဲလို့တော့ပြရရှိရရေနော်ဒီဝတ္တအဘူဒီပရိသတ်ကိလနာပရိသတ်ကိုကြည့်ရမယ်ပြီးဆိုမှဒီလာပြည့်စုံတယ်ဝမပြည့်ဆိုရင်ဒီလာမပြည့်စုံဘူးဒီလာမပြည့်ဆိုရင်တမာတိမပြည့်ဘူးဝပြည့်ဆိုရင်ဒီလာပြည့်စုံတယ်ဒီလာပြည့်စုံမှတမာတိပြည့်တယ်တမာတိပြည့်မှညာဖြစ်တယ်မန္တာမင်းကြည့်ရရဲ့လေးရဲ့နံပါတ်5ပညာရှိရတဲ့အဖြစ်အပျက်ကိုမြင်သွားနိုင်တဲ့ဉာဏ်ပညာဖြစ်လို့ရတယ်ကိလေသာကိုဖြစ်စီနိုင်တဲ့ပောက်ပြင်းနိုင်တဲ့ဉာဏ်ရှိရတဲ့နိဗ္ဗာန်ကိုမြင်နိုင်တဲ့ဉာဏ်ရှိရတဲ့ဉာဏ်ဖြစ်လို့ရတယ်ဒါရောက်ပေါ်တရားဆိုတာမှာတေဘုဘုမှတက်ပြရတယ်ဒွေဘုဘုဆိုတက်ပြရတယ်ပြည့်ပြည့်ကိုပြီးစွမ်းနိုင်တဲ့ဉာဏ်ပညာနဲ့ပြီးဆုံးပြရားပြီးဆုံးသွားပါလေအပြည့်ပြည့်ဉာဏ်ဆိုဘုရားပြညာပေါ်တယ်ပြည့်တဲ့တရားနဲ့ပြည့်တဲ့တရားကိုစုံလိုက်စုံလိုက်ပြီးတယ်ပစ္စကဉာဏ်ပြရားဒါပစ္စကဘာဉာဏ်ပေါ်တယ်စုံလိုက်စုံလိုက်ပြရားဖြစ်တာနဲ့ပြတ်တာစုံလိုက်ကောင်းတာလေးဖြစ်တာပြတ်တာပိန်တာလေးဖြစ်တာပြတ်တာစုံလိုက်စုံလိုက်တွဲလိုက်တွဲလိုက်ဒီတိချာချပြရားဘလို့ဖြစ်ပေါ်လာပြီးတော့ဘလို့ပြုံးသွားတယ်ဆိုတော့ဒီကပြည့်ပြတ်လာရတယ်ဥပမာတကြီးရေကရတ္တမရေရတ္တမရေပြီးပြီးတော့နေတယ်အဲ့ပြီးနေတဲ့ရေကလည်းဟိုဂရဝန္တုကလည်းအကြာရေပတ်ပတ်တော့တယ်လွချတာလွချတာဘာမှကြည့်ဘူးပတ်ပတ်တော့တယ်ကဲလည်းဒီပြီးပြီးတော့ပြေးလာပြေးတော့မလားကမ္ဘာသဘောတရားဒီကနေ့မှာရေကြီးနေတယ်ရေကနေ့ငိမ့်နေတယ်ငိမ့်နေတဲ့ဒီကနေ့ကိုဂလန်ကလို့ပြရလိုက်တော့ပါတော့လားရေကလှုပ်ရှားပြီးတော့လဲပြီးတော့ဒီပတ်သွားတော့ဖြည့်ရူလားရှိတော့ပြည့်ရတာဒီသဘောတရားဆိုရယ်ဤငိမ့်နေတဲ့အမှန်ဒီစိတ်ရှိတဲ့ပုဂ္ဂိုလ်ကခန္ဓာကိုယ်ထဲမှာပေါ်လာတဲ့ဖြစ်တဲ့တဲ့တဲ့ကြောင့်ဒီတိုင်းဖြစ်တယ်ဘယ်လိုပေါ်လာလဲလူကျသွားရည်ပြီးတဲ့ဒီရနော်ဥပမာလေးဒါကြောင့်မို့သေချာစင်းပြောနိုင်တယ်အချက်သုံးပြသေချာသွားသေချာစင်းပြောနိုင်စေပေါ်ရာရှုတာသိမိတာသုံးပြရည်ကြီးပြီအချက်သုံးပြသေချာသွားသေချာစင်းပြောနိုင်စေအဲ့ဒါပြောပြရနော်အမိနေမလားဘယ်နှပါကျတယ်ငါပါနှပါတိဗုဒ္ဓဓမ္မသံဃာရတနာပေါ်မှာယုံကြည်တဲ့သတ္တတရားခိုင်မြဲရတယ်။ဓမ္မနည်းအစာကိုကြည်ကျက်စေနိုင်တဲ့မမီကောင်းတဲ့အနာရောဂါပြင်းရှင်းကျက်မှကျင်းတယ်လည်းပြည့်စုံရတယ်။နံပါတ်3ဆရာသမားပေါ်မှာခန်းဆောင်ပန်းဆောင်လက်ပတ်မပြောရမှန်တိုင်းပြည့်တတ်ရတယ်။နံပါတ်4အပုဒ်တရားကိုပိုင်ပုဒ်တရားကိုပွားများနေအောင်ဇွဲလုံးလောက်တရားထက်ထက်ချင်းချင်းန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 င်းအတူရှိရတယ်။နံပါတ်5အဖြစ်ပြည့်လို့မြင်နိုင်တဲ့ဉာဏ်ရှိရတယ်မပဲပါလေမိသားကဒီအင်္ဂါငါးပါးပြည့်စုံရစေငါဖျက်သာသနာတော်မှာတရားထူရတာပဲဘုသူပြောနေတယ်လေဘုဒီပုဒ်ကပြောနေတော့ဟုတ်လားနော်ဘုဒီပုဒ်ကတော့ပြောထားတယ်ဒီအင်္ဂါငါးပါးပြည့်စုံတယ်ဆိုရင်တရားထူရတာပဲပါရမီဓုတရားထူရတဲ့ပုဂ္ဂိုလ်တွေမှာငါဖျက်ကျေအာမကံကျေဒီလိုဉာဏ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဒီအင်္ဂါငါးပါးပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရှင်ခွန်နှစ်ပြရည်ရဟန္တာဖြစ်မယ်ဘယ်မလဲခွန်နှစ်ပြရည်ရဟန္တာဖြစ်မယ်သမုတ်၆နှစ်သမုတ်၅နှစ်၄နှစ်၃နှစ်၁နှစ်၁နှစ်သမုတ်၆လခွန်နှစ်လခွန်နှစ်လ၆လ၅လ၄လ၃လလသမုတ်ဆန္ဒရဲ့သမုတ်ခုနှစ်ရဲ့ထူချတဲ့ပရမတ္ထကခုနှစ်ရဲ့အင်းမှာရန်တာဖြစ်နိုင်တယ်ခုနှစ်လားတော့ရန်တာဖြစ်တယ်နောက်ကျတိတ်ရလို့ခုနှစ်လားမဖြစ်ရင်ခုနှစ်နဲ့ခုနှစ်ရဲ့ရန်တာဖြစ်တယ်ရတော့သမုတ်ဆန္ဒရဲ့သမုတ်တလာ
နလာသုံးလာလေးလာငါးလာခြားလာသုံးလာရှင်းလာမူလာတစ်ဆယ်တစ်လားခဏလာရန်တဲ့နဲ့အနည်းပြရတာသမုတ်နှစ်နှစ်သမုတ်သုံးနှစ်သမုတ်လေးနှစ်သမုတ်ငါးနှစ်သမုတ်ခြားနှစ်သမုတ်လုံးဆုံးခုနှစ်နှစ်ဆိုရန်တာဖြစ်ပြီတဲ့ဒီအင်္ဂါအားပါးနဲ့ပြုလို့လည်းရုပ်ယူရအဆင်ဘယ်အတော့ပါလဲခုနှစ်နှစ်အားရန်တာဖြစ်တယ်ကဲပြည့်ကြရတဲ့နာဂမဖြစ်နေတယ်နောက်ဆုံးနာဂမဖြစ်နေတယ်ဟုတ်လားဟုတ်လားနော်ပါရမီအလုံးစုတဲ့ပုဂ္ဂိုလ်များမှာတော့ဒီနဲ့နာဉ္ဇက်ကယူတတ်ပုဂ္ဂိုလ်ကမနဲ့ညနေပိုင်းထပ်တာပြောတာပဲတကယ်ကညနေပိုင်းတရားယူတာပုဂ္ဂိုလ်ကနာဉ္ဇက်တဲ့နာဉ္ဇက်ဘက်မှာပဲညတာပြောတာပဲနေ့ချင်းဘောတာပြောတာလဲညတာဖြစ်တာပဲကိတချို့ရေဝါဒသာမကလေးတို့ကြီးကြီးသင်တို့ကခေါင်းကြီးရဗလားခေါင်းကြီးရနော်သူပြဿနာတကကမ္မထံပြရဲကေသာလောမှာဟခကံတဲ့သောဆံပြေမွေးကြီးခြေသေးလေလေသွားပြီဒါကမ္မထံပြပြီးတော့သူခေါင်းကြီးနေတာခေါင်းကြီးရတို့ကလေးကရှင်လုံးလေးကဆံပြေမွေးကြီးခြေသေးလေလေသွားရေဒါလို့ပွားနေထဲဆရာလည်းပဲခေါင်းကြီးပြိတိတာဒီပြည့်ပြည့်နဲ့ရုပ်ရည်လည်းပဲဘာဖြစ်လဲစံပင်မွင့်ကြီးခြေသက်လက်လက်သွားရင်ခိုင်းခန္ဓာပုံမှာဆက်ဆုပ်ရုံချေဆရာဖြစ်တဲ့စံပင်မွင့်ကြီးခြေသက်လက်လက်သွားရင်ဒီငါးပါးပဲရှိတယ်ဆက်ဆုပ်ရုံချေဆရာပဲဒီဆက်ဆုပ်ရုံချေဘယ်နေလဲစံပင်မွင့်ကြီးခြေသက်လက်လက်သွားရင်ဝါနေခေါင်းကြီးပြိလို့တင်တို့တာပြီးရောချစ်ချင်းရတာတော့ဘာဖြစ်သွားလဲဒီလိုပုဂ္ဂိုလ်အများကြီးပဲဖြတ်သွားတာနော်ထူချတဲ့ဘာလို့ရှိတဲ့ပုဂ္ဂိုလ်တွေတဲ့ဆရာကြီးကပြောပြနေတာဗုဒ္ဓမေတ္တာပြောပြနေတယ်ဒါလို့ဒီဘာပြချက်သာသနာတော်ဘာကိုအင်္ဂါ၅ပါးနဲ့ပြည့်စုံမယ်ဆိုရင်အလွန်ဆုံးတော့ဖြစ်လဲခုနှစ်နှစ်ဆိုရင်တော့ပြည့်ဉာဏ်အတဖြစ်နေတာပဲဘုရားကသူကမှစင်စည်းအတိုက်ထောက်ကဲသာသနာတဲ့ပုဂ္ဂိုလ်လည်းပဲအင်္ဂါ၅ပါးချွေးရင်ဓာတိပါမလားမရနိုင်ဘူးအင်္ဂါ၅ပါးပြည့်စုံရင်လည်းပဲရနိုင်တယ်အဖေသာသနာ့မှာဒီတိုင်းပဲဒီအင်္ဂါ၅ပါးပြည့်စုံရင်ရနိုင်တယ်မပြည့်စုံဘူးဆိုရင်မရနိုင်ပါဘူးတဲ့ဆိုပြောပြအဲ့ဒါကိုဘာလို့ခေါ်တယ်ပဒါလိအင်္ဂါတရားကမ္မဋ္ဌာန်းတရားသို့ယောဂီကျမ်းမှာဖြတ်စွာစိတ်ထားကျူစာတွင်တွင်ဖြစ်ပြမည်မာဤတရားရာပြောင်ယောဂီကျမ်းမာဖြတ်စွာစိတ်ထားကျုံသာတွင်တွင်ဖြစ်ပြည့်မည်မာဤတရားရာပြောင်ယောဂီကျမ်းမာဖြတ်စွာစိတ်ထားကျုံသာတွင်တွင်ပြည့်မြေမာဤတရားရာကြောင့်တိဘုရောမလဲယသနာမှုဘောမှာပြုစီရမယ်နိကျမ်းမာရေးကောင်းရမယ်သုံးစိတ်ချုပ်မှန်ရမယ်လက်ပွဲရမယ်လေးကြိုးစားရမယ်ငါဖြစ်ပြည့်နေတဲ့ဉာဏ်သတိရှိရမယ်သင်္ကပ္ပပြီးဆိုရင်ရပြီတဆုယောဂီကျမ်းမာဖြတ်စွာစိတ်ထားကျောသာပြင်တွင်ဖြစ်ပြည့်ခြင်းငါ၏တရားရာကြောင့်ဆုံးကြည့်ဒုက္ခဘုရားရှင်သာဝတ္တပဲပြန်ပြောပြတာနော်။ကောက်ချက်ချခါကြတော့ပဋ္ဌာန်းဉာဏ်တရား၅ပါးလို့ခေါ်တယ်သူ။တရားတရားနဲ့တရား၅ပါးပဲ။အဲဒီသာသနာ့ဉာဏ်ဘုရားရှင်သာဝတ္တကိုဟောပြပြောပြပြီးတဲ့ခါကြတော့ဘုရားရှင်သာကဟောမြတ်စွာဘုရားမြတ်စွာဘုရားရှင်တရားတော့ကောင်းမယ်လို့ဗျာ
အမေနာမအောက်ပဲသုံးပါသုံးပါပဲဗျာအမေနာမပဲရောကအောက်ပဲသုံးပါပဲဗျာလို့ဆိုတော့ဟောတော့ကြားတော့အမေနာမကောင်းပါတယ်ဗျာလို့ခေမမြားတော့ပြည့်စုံအောက်ပဲချောက်ထားအဲ့ဒါကြီးရောဆက်ရပြတ်သွားစစ်တမ်းလာတဲ့ခါကျတော့ခုနကလည်းဗတ္တိမေတ္တာရဲ့ဓမ္မလူလည်းတော့ညာကောင်းတယ်နော်သင်္စီကဘုလဲတင်စိကဗုဒ္ဓလူလီနော်အဲဗုဒ္ဓလူမှာပါနော်တင်စိကဗုဒ္ဓလူလီကဗုဒ္ဓမြတ်ကပြောတယ်အရှင်မင်းသာအရှင်မင်းသာကမြတ်စွာဘုရားရှင်တရားဟောတာကိုတရားကောင်းတယ်တရားကောင်းတယ်အကြောင်းပဲမြတ်စွာဘုရားရှင်ကိုပြောနေတယ်မြတ်စွာဘုရားရှင်ကဘာတင်မင်းသာသရဝသီလမရှိသေးဘူးသရဝသီလမရှိသေးဘူးပြောပြတယ်ဒီကတိကပုတ္တလူနေရလေအရှင်မြင်းသားကမြတ်စွာဘုရားဟောတဲ့တရားအောင်းတဲ့အကြောင်းပဲရှင်းမနေတယ်မြတ်စွာဘုရားရှိခိုးတရဏဝတိလပြီးလေဘူးအဲ့ပြောတဲ့အခါတော့ဒါကထိတ်ချောက်ပြတယ်ဟောအဲ့ဆင်းစီကတိကပုတ္တတော့သူပြောနေတယ်ပရိမနာပြောတယ်ငါပဲတော့ကောသဗီပီကိုယ်ဒီကံကိုကြောက်တော့ပါမြတ်စွာဘုရားတရင်ဆုံးတော်ဘုံတို့ကငါကိုယ်ကိုနဲ့ငါမဲပါမြတ်စွာဘုရားရင်ကကိုယ်အပ်ပြီးတော့ကရဏံဒီကငါမတိုင်သာသီပြီပြပြအရင်ကကသသာအမယ်နော်မထာရှေးကတော့မမြင်ရကိုယ်သာလေးကိုယ်သိတတ်မှသိမှမသိဘူးလေကိုယ်ကိုနဲ့ရက်ကကြောက်ကြောက်သွားပြီးရဟန္တာတော်ကတမ်းမှာကရဏံဒီလာရှင်ရဲ့ငါပါရင်ဘုရားခုငါဘာတိလားသတိတာတပည့်တော်မရဲ့ဘိုက်ကမှာရှိရဲ့ကလေးတွေပြောပါဗျာအဲ့တော့ကောသတိပြီဘုဒ္ဓတရားကျမ်းမှာမြတ်စွာဘုရားတရားသုံးတော်ဘုရားကကြောက်ပဲတော့ဒီပြကြီးကဥဒိဏမင်းသားကဘိုက်ကမှာရှိနေတယ်ဘိုက်ကရှိပြီးတော့မြတ်စွာဘုရားပတ်ဆောင်တယ်တရားငါဘာတိလားပွားယူတယ်ဒီပြကြီးကမြတ်စွာဘုရားဒါတပည့်ဘုရားတပည့်တော်မရဲ့ဘိုက်ကမှာရှိတဲ့ကလေးတွေယူတာပါဗျာဟုတ်တယ်အဲ့လိုသက်သာတဲ့စကားကိုမွေးလာလို့လူမက်ကြီးလာလို့ပြောတာဆုံးချလို့နားလိုက်တဲ့ခါမှာအသာလေးသားလေးရဲ့ဘိုက်မင်းရဲ့ဘိုက်ကမှာရှိကလာတော့ပါလေတော့သူကမိဖကြီးကမြတ်စွာဘုရားရှင်ကပါရောက်ပြီးတော့သရဏဂုတိကသံပါလာတိကယူထားတယ်ယူပြီးပြီမိန်ထားတယ်ဒီလိုပြောလို့ဟုတ်လားမေလို့ပြီးရင်တရဏဂုတိနာဂါဘတိတိုင်အဲ့ခရီးမှာတည်သွားပြီဟုတ်လားမေကျွန်တော်မေဘိက္ခမနေတဲ့ကာလကကျွန်တော်တည်းကျွန်တော်ကဘာပြောတရဏဂုတိနာဂါဘတိဟုတ်တယ်ပြီးဟောတာတည်သွားပြီဒါကိုပြောတာသူငယ်တော့ကဘယ်တော့ရပြပြထားတာကိုအရောက်ဟဲ့တတိကသူပဒါလူလေဟာသူပြောနေမြတ်စွာဘုရားကောသတိပီဘောဓိတာကျမတရေသတ်တော်မူတဲ့ကလာတော့ငါဘိက္ခမနေတော့ငါမေတော်ကမြတ်စွာဘုရားရှင်တမသရဏဂုဏီလာကုမ္ပဏောပါတိလာယူပြီးပြီပထမတိယူပြီးပြီဒုတိယတိမှာကြာတော့ခလေးတိရဲ့ရေခွဲထဲမှာဖဲ့ပြီးတော့မြတ်စွာဘုရားရှင်တမသွားတယ်ခလေးတိရဲ့ရေခွဲထဲမှာခလေးတိကဘာမှသိသေးဘူးအဲ့ဒီဒီကလည်းပဲမြတ်စွာဘုရားရှင်တမမေတော်ကြီးကငါအသွဲသရဝတိလကဝတ္တယူပြီးပြီပြီကတိတ်ပြီးပြီပြီမကုမဘုဟုခုပြတဲ့သဗ္ဗချင်းကိုဗုဒ္ဓသတ္တနာကျေစာမိဓမ္မသတ္တနာကျေစာမိအနာသတ္တနာကျေစာမိဥပ္ပတ္တိအတ္တိယကျေအတ္တိယကျွဲ့လေဘိဒ္ဓဘာကတကျေဝိပဿနာကတကျေခုမေတ္တာကြောင့်တကျေကတိတိကဗုဒ္ဓသမေသာဘာတိမာဇုမပြောနဲ့ကမိမထာကနေရတာသရဝတိလကဝတ္တယပြပြတာတော့မိဖုရားကြီးကဘယ်လိုကြီးပြပြတာနော်တေကြီးကြီးတဲ့အရာမို့အငွေတအလေးတတွေ့တာဆိုတဲ့ဓာတ်ပုံပါရှိတယ်တေကြီးကြီးတဲ့ဓာတ်တရားတွေအားလည်းမကြောက်ပါဘူးလေခုခုလူတွေအငွေတငငယ်ရဲကလေးလေးဘုံဘက်ကမှနေကြတဲ့ကောမိကြီးဖြစ်တဲ့ပုဂ္ဂိုလ်ကသီလမြဲမိကြီးရဲ့သီလသွားတာတည်းကဘုသူထိုင်ရောက်နေတယ်လေကလေးထိုင်ရောက်နေတယ်ဒါကပါလေအငွေတဲ့အပေါ်လေအငွေတဲ့ကလေးမငွေမိကြတဲ့ကိုကဒီကံသီလရှိရ
မွေးတဲ့တပည့်တော်အလေးတဲ့သိက်နေတဲ့ခလေးလေးသွားတာလာလာတော့မိမပြီးမှဆမတေကကြောက်ပေါ်သွားပြီးတော့ဘုရားရှင်ကိုခိုင်းတယ်ကဲဘုံဘုံရှိမှုနဲ့ကဲတော့ဒီပါကကိုယ်ရဲ့ဘူးတော့လက်ကသာတိသွားရေးကိုခိုင်းတယ်ကဲတော့ဘုံဘုံကဘုံဘုံကဘုံနဲ့သွားဆိုတယ်သူကအဲဆိုင်ရွတ်ပြပြလဲပါတော့မသိသေးဘူးနော်သူ့တို့တော့မဖြစ်နေတယ်နော်သူ့တို့ဖြစ်နေတယ်မိဘကအလေးကြောက်ပါတယ်နဲ့တော့သူခိုင်းတယ်အိမ်ဆောင်ကကြောက်တာလေဆောင်တာကကဲကဲဆိုလို့ဘုံဘုံလေးပဲဆောင်ကကလေးနဲ့ဘုရားရဲ့ဒီကြည့်ပြောင်းလေဒီခဲနဲ့ဒီကားကဒီဘွေရတာလေးပေါ်ပြီးတော့လဲသားနေသူ့သူ့ခိုင်းတယ်ဆောင်သူ့ခိုင်းတယ်ဒါဘာပေါ်လဲအလေးကကလေးရောကလေးရောဘုရားကသူ့မှာပြီးပြီးဘူးနော်ကလေးရောဘာဖြစ်နေလဲဝန်တာနေတယ်ဘုရားဝန်တာနေတယ်ညာတော့ဖြည်းဘူးညာတော့ဝိပုသူ့ရဲ့ရှိတဲ့ညာတာကဘုရားမဖြစ်သေးဘူးကလေးလေးဒါဘာလို့ပေါ်တယ်လဲလေးတန်းလေးချင်းတို့ပြီးတယ်အငွေတန်းအလေးတန်းတွေ့တော့သူကိုယ်တိုင်ကိုရတယ်ဒါနာကုသိုလ်ပြုကြပြီသီလကုသိုလ်စောင့်ကြည့်တတ်ပြီဘောနာကမ္မတာလုံးဝတအားလုံးတတ်ပြီဒါကသာဘာပြောက်ကြလဲအတွေ့တာချင်သွားပြီတဲ့ဒါအမျိုးရှိတယ်အငွေတန်းအလေးတန်းအတွေ့တာခုခေတ်ကာလကမမြအာသကိဒီပတ်ကိတ္တကမမိပါဘုဝန်ဒီပဒါရပါမနာမလို့လေလူတသိမတဲ့ရှိမှုတိတာအငွေတလေးတတိတာတိတာရှိမှုအញ្ញံဘုရားလာခါကျတော့သာသုတ္တိဆိုရင်ပြတာတော့ဟောတောင်းမလားဒါကြောင့်ဘုရားကမာရမီလာလာအဲဒီကဗုဒ္ဓလုံးနေငါ့ကိုပြောတယ်မေရကြီးကငါသွားပဲတမန်ရှင်ကလာတော့ကမြတ်စွာဘုရားကောတာတိကြီးမှာကောတာတိကြီးကဥဒိနရှင်ကြီးမလားဥဒိနရှင်ကြီးကိုအဲ့မပေါ်တာကဘုရားကကျောင်းမှာသွားလို့ရပါလားဘိက္ခမဏိကတို့ကတကားအဘဒိတော်ဒီတာယူပြီးပြီငါမွေးကားကောင်းပါလေပဲသိကြော်ရတဲ့တမညီကတဲ့မှာပိုက်ပြီးညီကလာလို့ရတယ်ပဲဝိကာကလာလို့ရတယ်ပဲတော့ဒါဆိုရင်ညာသွားပြီးတော့ညာတရံဒီလာကဘုရားကယူပြီးပြီဟောတာတရားကြီးသွားပြီငါကျုံပြောနေဟောရလားနားလည်သွားပြီနော်တော့ဘောလုံးပြသားကမှန်တာတက်တက်ပြောတယ်အယံဘုရားကဘုရားဒီနေ့ကဘုရားကတရားထိုင်တာဒီပေါ့ဘုရားထိုင်တာဒီပေါ့ဘုရားကဒီကိလေသာဒါတရားထိုင်ရောက်ပြန်တာဘာလို့လဲအာဘာဒါဘာဖြစ်တယ်လဲဗုဒ္ဓမြေကြီးကတရားနာပါလို့ခေါ်တယ်ဘုရားမတာဘုရားကတော့အူပါပါသရဝုဒ္ဓရပါရောတရားထုတ်ကြဘူးနော်ဘုဒ္ဓမြတ်သားကြီးသရဏဂုံသာနဲ့ပြီးတယ်တရားထုတ်ဘုရားသေးဘူးဘုရားကလည်းသာသနာ့ကြီးကိုခင်းထားတယ်ဒီပိုင်းပေါ်မှာဘာရောက်လို့မနေတယ်လဲအဲမနေတယ်လဲရှင်ဘုရားကသူ့ရဲ့ဇနီးမနာအဲ့ဒီသာသနာ့ကအခုလိုခွန်လိုက်မှအခုလိုပြန်ရပြီးတော့အသာကြီးမဖောက်ကားဘူးအဲရောသူ့သာသနာ့ကြီးဖောက်ကားတယ်ဆိုရင်မြတ်စွာဘုရားကြီးဒီပိုင်းပေါ်မှာနေကားတော့ပါတယ်ဒီလိုခံထားရတဲ့ကြောင့်ဆက်သွားကြည့်ရအနည်းလားသူသာသမီအရာအကုသိုလ်ကလည်းမာတာပဏာတိပါဒအကုသိုလ်ကဟာသာသမီအထွန်ကားတာဘူးဘုရားလာတဲ့ခါမှာလည်းဆောအားရခေါ်လာတတ်တယ်ခံထားရတယ်နော်အမိလားညဆုယောဂီဉာဏ်မှာကောက်သွားစိတ်ထားကျောသာတွင်တွင်ဖြစ်ပြည့်ခြင်းမာဟိတရားရစွာယောဂီကျမ်းမှာသတ်ဝါစိတ်ထားကျောသာတွင်တွင်ဖြစ်ပြည့်ခြင်းမာဟိတရားရစွာယသောပြဟောကြားတော်မူသောဗောဓိရာဇကုမာရသုတ္တံတရားတော်ဒေသနာတော်မြတ်ကိုယုံကြည်စွာတဏှာကြတော့ဓမ္မဘုရားကုလစဉ်းစားပါလို့ရောက်ဘောဓိရာဇာ